ကိုဗစ် -19 ယောဂါပို့ကတော့တနည်းဆက်တည်းကုဆက်ပြတ်နှမှုနှောင်းတိုးမြင့်လာခဲ့ပြီတည်ဆုံးသူတွေလည်းများပြားလာခဲ့ပြီဖြစ်ပါတယ်ဆင်းရဲချမ်းသာလူကြီးလူငယ်မရွေးကုဆက်နေတဲ့ကိုဗစ် -19 ယောဂါပို့ကတော့တာမန်ပြည်သူတွေသာမကပဲအนุပညာရှင်အားကစားသမားတန်တာတွေစားတာတွေကိုပါမချန်လန့်ပါဘူးဒီကနေ့မှလဲပရိသတ်ချစ်တဲ့အนุပညာရှင်တယောက်ကလည်းကိုဗစ် -19 ရဲ့ နောက်ဆက်တဲ့အခြေအနေဆိုကြည့်ဒီရရှိသွားခဲ့ပြီပဲဖြစ်ပါတယ်ရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာပအဝင်တိုးဆောင်ခဲ့သလိုအိမ်ချမ်းမီတင်နန်းတွေကိုလည်းတင်ကြားပို့ချပြီးခဲ့တဲ့တိုးဆောင်ကြီးဥကြီးစိုအိုင်စီကလည်းဒီကနေ့နေလဲခင်ပိုင်းမှာကွယ်လွန်သွားခဲ့ပြီလို့ကျန်းသူမိသားစုတွေကကြေညာထားခဲ့ပါတယ်ပြီးခဲ့တဲ့အော်တိုဘာ26ရက်နေ့စစ်စစ်ချက်အဖြစ်ဥကြီးစိုအိုင်စီဟာကိုဗစ် -19 ရောဂါကူးစက်ခံထားရတယ်လို့ ရှိဆက်ရတာပါဒါပေမဲ့ဒီကနေ့အောက်တိုဘာ30ရက်နေ့နေ့လယ်2နာရီခွဲကရန်ကုန်ပြည်သူ့ဆေးရုံကြီးတွင်ကိုဗစ် -19 ရောဂါဖြင့်ဆုံးမသွားခဲ့ပြီလဲဖြစ်ပါတယ်ဦးကြည်စော IC ကကွယ်လွန်သွားချိန်မှာတော့အသက်84နှစ်အရွယ်ရှိပြီဖြစ်ပါတယ်ဦးကြည်စော IC တရားကောင်းရသူကတိလားပါသေးလို့ညွှန်ငယ်သွားနေဆူတောင်းပေးလိုက်ပါရခမ ဒီလိုစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်တိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်